တယ်လေကျေးဇူးပါတယ်ရှင်အခုဆိုရင်ခေတ္တပြုံမီအစီအစဉ်နောက်ဆုံးပိုင်းလေးရောက်နေပါပြီနောက်ဆုံးပိုင်းမှာထုံးစံအတိုင်းခေတ္တပြုံမီရဲ့ Facebook page မှာပရိသတ်တွေကမေးမြန်းထားတဲ့အကြောင်းအရာတွေပြန်လည်ဖြေကြားခြင်းအစီအစဉ်လည်းဖြစ်ပါတယ်ရှင်ဟုတ်ဒါဆိုလို့ရှင်မိထားတဲ့မျိုးကလေးကအများကြီးပဲတကယ်ကိုဈေးဥဖောက်လိုက်တော့မယ်ဒီမှာကဒီညမလေးကမေတော်ညွန်းနဲ့သူကတော်တော်ကြာပြီထင်တယ်ခဏခဏမေးထားတာနော်ဒီမှာခေတ္တပြုံမီရတဲ့မမများအားလုံးမင်္ဂလာပါတဲ့မမတို့ရေးတဲ့အသက်ကြီးတဲ့ချစ်သူကိုရွေးခြင်းနဲ့အသက်ငယ်တဲ့ချစ်သူကိုရွေးခြင်းရဲ့ကောင်းကျိုးနဲ့ဆိုးကျိုးအကြောင်းလေးသိချင်လို့ပါတယ်ခုနကလည်းနည်းရှင်းပြပေးသွားပါပြီနော်ဒါမမတို့ရေးတဲ့ရွေးလို့ဆိုလို့ရှိရင်ရောတဲ့ဘယ်လိုမျိုးကောင်းနဲ့မကောင်းဘူးဆိုတာလည်းသူသိချင်ပါတယ်မေးပေးပါတဲ့ကြုံမသွားပါနဲ့နော်တဲ့အရန်သိချင်လို့ပါတယ်ခဏခဏကြော်သွားလို့ပါတဲ့ဒီချက်ခါလေးမေးပေးပါတဲ့မမတို့ရေးတောင်းဆိုပါတယ်ကြုံမသွားပါနဲ့လို့လည်းဆွတောင်းပါတယ်အားလုံးကြော်ရှင်ပါစေညီမလေးမမေးလိုက်ပါပြီနော်သုံးကမကြော်ခိုင်းတဲ့ခါကြောင့်မြင့်မြင့်မေးပေးရအောင်ပါဟုတ်ဟုတ်ပါပြီရွေးသူရွေးချယ်ရင်ဘာဖြစ်မလဲပေါ့နော်ဒါဟိုငယ်တဲ့သူရွေးရင်ဘာဖြစ်မလဲကောင်းကျိုးဆိုးကျိုးကြီးတဲ့သူရွေးရင်ဘာဖြစ်မလဲရွေးသူရွေးရင်ရောဘာတွေဖြစ်မလဲအဲ့လိုမျိုးလေးပေါ့ကောင်းကျိုးဆိုးကျိုးဆရာမအနေနဲ့ကတော့လေမင်းကလေးတွေတယောက်အနေနဲ့အိမ်အောင်ပြုတော့မယ်ဆိုရင်အ ਨੇ ဆုံးတော့ကိုယ့်ထက်နှစ်နှစ်သုံးနှစ်ကြီးတဲ့လူလောက်ကိုတော့ရွေးစီခြင်းတယ်တိတ်အကြီးမဟုတ်တော့လေနော်ကိုယ့်ထက်ကြီးတာပြဿနာမဟုတ်ဘူးကိုယ့်ထက်ငယ်တာကြတော့ဟိုအိမ်အောင်ချစ်သူဘဝမှာပျော်ရွှင်ရပေမယ့်အိမ်အောင်တဲ့ဘဝကြလို့ရှိရင်တခုမဟုတ်တခုကတော့ဖြစ်တတ်ပါတယ်ဖြစ်တတ်တယ်နောက်ရွေးသူကြတော့လေကောင်းပါတယ်ရွေသူကြတော့လေတချို့ကြတော့တငယ်ချင်းလိုပဲလေတငယ်ချင်းလိုပဲပြောကြဆိုကြအဲ့လိုညင်းညခုံကြနေပဲရွေသူဆိုတော့လေကိစ္စတော့မရှိဘူးပေါ့ဒါပေမဲ့တယောက်နဲ့တယောက်အလိုလိုက်ဖို့တို့နောက်တော့ရံမဖြစ်ဖို့တို့ပိုးပိုးချစ်ဖို့ကြတော့တို့ရွေသူချင်းကြတော့တို့ကညှိရမှာပဲတို့ကြတော့ညှိလို့လွယ်အသက်သိကြီးတဲ့လူကိုအိမ်အောင်ဖက်ပြည့်ရွေးထားမယ်ဆိုလို့ရှင်ညှိရတာတစ်ခါခါကြရင်ခက်တတ်ပါတယ်သူကအေးအေးဆေးဆေးနေခြင်းတဲ့အချိန်ကိုကသွားခြင်းလာခြင်းစားခြင်းတောက်ခြင်းဝတ်ခြင်းတဲ့အချိန်အဲ့မှာကွာဟသွားတယ်။လမ်းလျှောက်တာအစကိုကတော့ရှောင်နေ။အမရတော့။ तू ကနှိမ့်တွန့်လို့ဆိုမရှင်အရန်ကြီးရတယ်လို့ပြောတတ်တယ်လို့ရှိတယ်။အမမတော့ကိုကငေနေတာလေ။ဟုတ်တယ်ဟုတ်တယ်။အဲ့အသေးငယ်ကတ်လာပါနော်။ငေတယ်ဆိုတော့အသေးလေး။အဲ့တော့ကိုကအဲ့ဒါကို तू ပေါ့နော်။ဟိုရင်တိတ်ပြီးကြီးတဲ့လူလေ။အိမ်အောင်ပဲဖြစ်မရွေးစေချင်ပါဘူး။နောက်ပြီးတော့ကိုထက်တိတ်ငေတဲ့အမျိုးသားကိုလည်းအိမ်အောင်ပဲဖြစ်မရွေးစေစေချင်ပါဘူး။ရွေးချယ်လို့ရမယ်ဆိုရင်တော့ကိုတိတ်ပြီးတော့မကြည့်တဲ့လူမင်းကလေးတယောက်အနေနဲ့ကိုယ့်ထက်တိတ်မကြည့်တဲ့လူရွေးချယ်စေချင်ပါလေဟုတ်ကဲ့အကြံပေးချင်ပါလေနော်ဟုတ်ကဲ့ပါဆိုရင်နောက်တစ်ယောက်မိထားလေးပွင့်လွာချိုးဆိုတဲ့အကောင်ပါပေါ့နော်ဆရာမကြီးအဲခစ်စပြုံမြောင်မမများနေဆရာမမင်္ဂလာပါတဲ့အဲညီမချစ်နေတဲ့အကိုကညီမထက်၉နှစ်ကြီးပါတယ်ကဲ၉နှစ်အဲဆရာမကြီးပြောတဲ့ထဲမှာလည်းဘာဝင်သေးရလို့ပြောပါတော့ဟုတ်ကဲ့ပါညီမချစ်နေတာလည်းသိပါတယ်တဲ့အဲသူ့လည်းချစ်နေပါတယ်ဒါပေမဲ့အခုထိဖွင့်မပြောသေးဘူးတဲ့ညီမအကြောင်းမပြီးသေးရရင်ငယ်နေရာအကြောင်းထင်နေတဲ့သူဖွင့်ပြောမယ့်အထီကိုစောင့်နေမှာပါညီမဆုံးဖြတ်ချက်မှန်လားဆိုတော့ဆရာမကိုမေးပြပါနော်တဲ့စာရင်းရှည်လို့မပေလိုက်ပါနဲ့နော်တဲ့မေးပြလိုက်ပါပြီဖွင့်လွာချူနော်ဟုတ်ကဲ့အဲ့ဒါကြတော့ဘယ်လိုလဲဆိုတော့ तू ကဖွင့်မပြောဘူးဆိုတော့ तू ကိုယ်တကယ်ချစ်တာဟုတ်သလားဆိုတော့သိဖို့တေချာဖို့လိုတယ်လीဟုတ်ကဲ့ကိုကတော့ तू ပြောနာလို့ပြောလာလို့ပြောလာလို့နဲ့ကိုကစောင့်နေပြီးတော့ဟုတ်တကယ်တော့ကြတော့ तू ကကိုယ့်ကိုချစ်တာမဟုတ်ဘဲနဲ့ကိုကိုချစ်တယ်လို့နဲ့ကို့အမယူချစ်တာလည်းဖြစ်နေအောင်မယ်။အဲ့လိုမျိုးရှိတတ်တယ်လေ။အဝင်းအထွက်ကောင်းအောင်လို့သာသူကကိုချစ်ဟန်ဆောင်နေတာကို။ချစ်ဟန်ဆောင်နေတာကို။ဟုတ်ကဲ့။နောက်တကယ်တမ်းကျတော့အဲ့ဒါမျိုးဇာလန်းလည်းရှိတယ်လေ။ဟုတ်ကဲ့ဟုတ်ကဲ့။အခုကိုရီးယားကားတွေမှာတော့ရှိတယ်လေ။ဟုတ်တွေ့ဘူးလား။ဟုတ်တယ်။ဟိုညီမလေးကိုချစ်တယ်လို့နဲ့ဟိုခင်မယောင်နေပေမဲ့ညီမလေးကတော့သူ့ကိုချစ်နေတယ်လို့ထင်နေတာ။တကယ်တမ်းကျတော့အမယူကိုချစ်နေတယ်။ဩော။အဲ့ဒါမျိုးလည်းရှိတတ်တယ်။အဲ့တော့သူကိုတကယ်ချစ်မချစ်စောင့်ကြည့်ပါ။တေချာအောင်တေချာအောင်လို့သူကိုတကယ်ချစ်လာပြီဆိုလို့ရှိရင်တော့အဲ့လိုပေါ့သူနဲ့သူကိုဟိုရေလာမြောင်းပေးမဟုတ်တော့မှဟိုသူ့အတွက်စားစရာလေးတွေလက်ဆောင်လေးတွေဘာညာပေးလိုက်ရင်ဩဒီကလေးမလေးကလည်းသူလည်းငါလိုပဲငါ့ကိုသဘောကျနေပါလားဆိုသိသွားလိမ့်မယ်အဲ့ဒါသူသိဖို့လည်းအရေးကြီးတယ်လေမသိမသားလေးပေါ့အဲ့လိုမျိုးလေးလုပ်မယ်ဆိုရင် तू ကကိုယ်တကယ်ချစ်တာလို့တေချာသွားပြီဆိုရင်တော့ဟုတ်ကဲ့စောင့်နေဆုံးပေးသွားမှာပေါ့နော်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါဒါဆိုလို့ရှိရင်နီလန်းလေးတွေပါဆရာမကြီးကပေးလိုက်ပြီနော်ဒီမှာအဆင်ပြေပါစီနော်ကဲဒါဆိုလို့ရှိရင်နောက်ထပ်ဟိုအကောင့်တစ်ခုကနေပြီးတော့ဖုန်းအောင်ဖွင့်လို့မရဖြစ်သွား။နောက်ထပ်အကောင့်ကကြတော့ Poppy Wong ဆိုတဲ့ဒီညီမလေးပေါ့နော်။ဒီညီမလေးမေးထားတာပါ။အဲစာရီးရောနည်းနည်းရှိရတယ်။ဒါပေမဲ့ဒီအကြောင်းအရာလေးကတကယ်လည်းရမ်းသိချင်နေတဲ့ပုံပေါက်ပါတယ်။အဲဒါကြောင့်ဆိုမေးပေးလိုက်ပါတယ်ရှင့်။မင်္ဂလာပါရှင်တဲ့။သမီးချစ်ရတဲ့ကောင်လေးကသမီးထက်၄နှစ်ငယ်ပါတယ်တဲ့။အပြင်မှာမတွေ့ရဲ့ဘူးတဲ့။အိမ်ကအမေကပြောဘူးတဲ့။ယောက်ျားလေးကကိုယ့်ထက်အသက်ငယ်တယ်ဆိုရင်ပတ်ဝန်းကျင်မှာတဲ့။ဒီပြောမဲ့ပေါ့နော်။ဒီအကုန်လုံးကဝိုင်းပြီးပြောကြလိမ့်မယ်ပေါ့။အဲဒီစကားတခွန်းကြောင့်ရှေ့ဆက်မတွေ့ရဲ့ဘူးဖြစ်နေပါတယ်။ကောင်လေးဘက်ကလည်းသမီးကိုနားလည်မှုပေးထားပါတယ်။သူလည်းအပြင်မှာတိတ်ပြီးတော့မချင်းတွေးဖြစ်ပါ
ဘူးတဲ့တမီးအပြောခံရမှာဆိုလိုပါတဲ့အဲ့လိုမျိုးဆိုရင်တဲ့နောက်ပိုင်းသူ့ကိုလက်လွတ်လိုက်ရမလားလို့တော့စိုးရိမ်မိပါတယ်တဲ့ကောင်လေးကတော့တမီးကိုပြောတယ်သူ့ကိုတိတ်ပြီးတော့မျောလင်းချက်မထားပါနဲ့လို့ပြောတယ်တဲ့မထားပါနဲ့တဲ့တခါတလေကြာရင် तू ကကို့အတွက်စဉ်းစားပြီးရင်နောက်တစ်ယောက်ပြောင်းချင်လို့ပဲကို့လာဒါမှမဟုတ်လို့ရှိရင်ကို့ကိုတကယ်မလိုချင်တော့လားလို့တော့တန်တရားစိတ်တွေဝင်မိပါတယ်လို့ပြောထားတယ်ပြီးတော့ယောက်ျားလေးကမင်းယောက်ျားလေးကပေါ့နော်ယောက်ျားလေးက main ကလေးထက်အသက်ငယ်ရယ်ဆိုရင်ပတ်ဝန်းကျင်ကဘာလို့အဖြစ်ပြောချင်ရလဲဆိုတာကိုလည်းသိချင်ပါတယ်ဆရာမရဲ့အကြံဉာဏ်ပေးတာကိုလည်းနားထောင်ချင်လို့ပါရှင့်အမြင်အားပေးနေပါတယ်ညီမလေးကျေးဇူးအများကြီးတင်ပါတယ်ဝေဖန်အကြံပေးမှုတွေတော့ဆရာမကြီးကဆက်ပြီးတော့ပြောပြပေးသားမှာပါ तू ကသူ့ထက်ငယ်တယ်ဆိုတော့ तू ကရွေးချက်ထားပြီးပြီပေါ့နော်ဒါရွေးချက်ထားပြီးပြီလို့ခေါ်တာပေါ့ဒါပေမဲ့ကောင်လေးကသူများတွေပတ်ဝန်းကျင်ကဘလို့ပဲပြောပြောသူကတော့ရှစ်တိုးမှာပဲဆိုတော့ဆုံးဖြတ်ချက်ရှိရင်တော့မဆိုးဘူးဟုတ်ကဲ့နော် तू ကတခြားလူရွေးလိုက်ပါဟုတ်တခြားလူရွေးလိုက်ပါလို့ပြောနေတယ်မျောလင်းချက်မထားပါနဲ့ဆိုတော့ तू တကယ်ပဲကိုယ့်ကိုချစ်လို့ရှော့ပေးတာလားဒါမှမဟုတ်ဟိုတခုခုပေါ့နော်တခြားပဲပြောင်းညင်လို့လားဆိုတော့ကိုကတေးချောင်လုလိုက်ပါဟုတ်ကဲ့တေးချပြီဆိုလို့ရှင် तू ကိုယ့်ကိုတကယ်ချစ်တာပါဆိုလို့ရှင်တော့ဒီ၄နှစ်လောက်ငယ်တာလည်းပြဿနာမရှိဘူးလို့ပြောချင်ပါတယ်နော်ဟုတ်ကဲ့အပြင်လောကမှာလည်းရှိကြပါတယ်ဟုတ်မြူသားငဲတာလေရှိကြပါတယ်ညညနိုင်နိုင်နဲ့ဟိုဟိုတစ္ဆာရှိရှိနဲ့ကျဉ်ကျဉ်နန်းနန်းချစ်ကြတဲ့အချစ်တွေရှိကြပါတယ်လို့နော်တေချာဖို့ပါပဲလို့ဟုတ်ကဲ့ပြောပါမယ်အေးဒါဆိုလို့ရှိရင်ဒါနောက်ထပ်ကောင်းတစ်ခုပါနော်ဆံမိုင်းဒီဟာကတိုင်းရင်သူလေးကရားမာလေးတဲ့သူကဗမေးထားရလဲဆိုတော့မင်္ဂလာပါနော်တဲ့ခစ်စ်ပြင်မင်းမများရှင်တဲ့ညီမကကရားပြင်းနဲ့လွိုက်ခေါ်ရပါတဲ့ညီမမှာချစ်သူတယောက်ရှိပါတယ်တဲ့သူကညီမထက်အသက်20အောင်ကြီးပါတယ်တဲ့သူကတဲ့ဟောသူလည်းညီမကကုမ္ပဏီတစ်ခုထဲမှာပါနော်အလုပ်တူတူလုပ်တာပါတဲ့ညီမလည်းသူ့အရင်ချစ်တယ်တဲ့ဒါပေမဲ့တဲ့သူကညီမကိုတိတ်ပြီးတော့မချစ်ဘူးတဲ့ဘီယူလည်းမဆိုင်ဘူးတဲ့အသက်ချောင်လာတော့မသိပါဘူးတဲ့ဘလို့လုံးရမှန်းလည်းမသိဘူးတဲ့စကားပြောရတဲ့ချိန်ဖြစ်နေတယ်တဲ့ဟိုညီမကသူနဲ့အဆင်ပြေချင်ပါတယ်တဲ့ဘာလို့ရမလဲဆိုတာလဲအကြံပေးပါအောင်ဆရာမရဲ့အားကိုးပါတယ်တဲ့ညီမရဲ့စာကိုကြော်မသွားပါနဲ့နော်တဲ့မမနဲ့ဆရာမတို့ကျေးဇူးအများကြီးတင်ပါတယ်တဲ့ညီမရဲ့ကုညီပေးလိုက်ပါ20အောင်နဲ့20အောင်ကွာတယ်နော်ဟုတ်အသက်20အောင်ကွာတယ်ဆိုတော့ဟိုတင်အရင်တော့ကတော့ရှိတယ်လीစကားတွေကဟိုယောက်ျားပဇင်မိမပခက်တွင်းဆိုတော့အရင်တော့ရှိပဲဘူးတယ်နောက်ဟိုတခစ်ရှိလိုက်တယ်လीသမီးနဲ့ဦးတို့ဘာလို့ညာလဲရှိလိုက်တယ်ချင်းနဲ့တော့ထွက်လာတယ်နော်ဦးနဲ့သမီးနဲ့သမီးတို့ကဒါပေမဲ့ခုကြတော့အခုအချိန်နေမှာကြတော့အဲ့လောက်အသက်ကြီးတယ် तू ကကိုယ့်ကိုတကယ်အရန်ချစ်နေတယ်ဆိုရင်တမျိုးဟုတ်ကဲ့အခုသူ့ရဲ့မိဘနဲ့မှာပေါင်မလေးကချစ်နေတာ तू က तू ကဟိုဦးတယောက်အနေနဲ့ချစ်နေတာကိုကတော့သူ့ကိုမဖြစ်နိုင်မှန်းသိလို့ကိုသမီးရွယ်ကိုတူမရွယ်မလို့ तू ကခက်တန်းတန်းလေးလုပ်နေတဲ့အချိန်မှာကိုကရှေ့မတိုးနဲ့တော့လေဟုတ်သမီးကိုအကြံပေးချင်ပါတယ်ရှေ့မတိုးပါနဲ့တော့ဘာလို့လဲဆိုတော့အသက်လက်သိပ်กว่าတယ် तू လည်းကိုကိုတအားကြီးချစ်တာလည်းမဟုတ်ဘူးဆိုတဲ့အတွက်ကြောင့်မလို့ပေါ့နော်ဟုတ်ဒါကြောင့်မလို့ကိုကအချိန်နဲ့သုံးတက်ပြီးတော့ကိုကနောက်ဆုတ်တဲ့နောက်ဆုတ်လိုက်ပါလို့အကြံပေးချင်ပါတယ်ဟုတ်ကဲ့ပါဆရာမဟုတ်ကဲ့ပါတချို့စကားတွေကရုတ်တရက်မှာနားဝင်တာခါကောင်းခါလိမ့်မယ်ဒါပေမဲ့အနာဂတ်အတွက်အရန်ကိုတမွေးရှိပါရဲ့အဲဒါကြောင့်မလို့ဆရာမကြီးဒါဒီနေ့အားလုံးပုံမှန်လေးအကြံပေးသွားတာသိရပါတယ်ရှင်အဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ကျေးဇူးများကြီးတင်ပါတယ်နေတဲ့လူတွေကိုကျေးဇူးတင်ပါကိုကသမီးလေးတို့ကိုကသားလေးတို့သဘောထားဖြည့်ပေးသွားတာပါဟုတ်ကဲ့ပါဆရာမဟုတ်ကဲ့ပါဆရာမကြီးโอเคပါအခုဆိုရင်တော့ဒါပရိသတ်တွေဘက်ကနေပြီးမေးလာတဲ့အကြောင်းအရာတွေ Facebook မှာမေးတဲ့အကြောင်းအရာတွေကိုဖြေကြားတဲ့အစီအစဉ်လေးလည်းအချိန်ပြည့်သွားပြီဆိုတော့ပရိသတ်တွေကျင်းနေလိမ့်မယ်လို့ထင်ပါတယ်ဒီတော့ဖုန်းကတစ်ဆင့်ပါဝင်ပေးရပရိသတ်တွေရောဒါ Facebook page ကတစ်ဆင့်ပါဝင်ပေးရပရိသတ်တွေအပြင်ကိုအခုလိုမျိုးခਿੱတပြုံမျိုးဒါကြည့်ရှုပေးနေကြတဲ့ပရိသတ်တွေအားလုံးကျေးဇူးအများကြီးတင်ပါတယ်ဆရာမကြီးမိုးပန်းမုံလည်းကျေးဇူးအထူးပဲတင်ပါတယ်ရှင်โอเคပါကျေးဇူးတင်ပါတယ်သမီးတို့နဲ့ပြောရတာဆွေးနွေးရတာဒီချစ်အကြောင်းပြောနေတဲ့ငယ်ငယ်လေးနဲ့အချစ်တွေအတွေ့အကြုံတွေများလာတဲ့လူကြီးနဲ့စကားပြောရတာလေတမျိုးတော့ကောင်းတာပဲเนาะတွေ့ကြုံနေတွေ့ကြုံနေဖလဲရတာပဲကောင်းပါတယ်လို့ဒီအစီအစဉ်လေးဟုတ်ကဲ့ပါပါတယ်ဟုတ်ကဲ့ပါဆရာပါရှင်ထပ်ပြီးတော့ကျေးဇူးတင်ရမှာတော့ခਿੱတပြုံမေးအစီအစဉ်မှာဒါအစီအစဉ်တင်ဆက်သူ3ယောက်ရဲ့ဝတ်စုံပိုင်းနဲ့ပတ်သက်ပြီးကိုညီပံ့ပိုးပေးတဲ့လဲလဲဆန္ဒပထမတက်က push fashion ကိုလည်းကျေးဇူးအထူးပဲတင်ပါတယ်ရှင်ဒီတော့ပရိသတ်တွေအတွက်ကိုနောက်လာမယ့်စနေနေ့မှာဆိုရင်လည်းချစ်မှုရေးရအဖျားဖျားဆွဲကဏ္ဍအောင်မှာဘလူး topic လေးနဲ့ဆွေးနွေးတော့မလဲဆိုတာကိုလည်းနောက်တစ်ပတ်စနေနေ့မှာဆက်မျိုးကြည့်ရှုပေးပါမနေ့ဖန်ဆိုရင်တော့ပရိသတ်တွေအတွက် super sunday လေးမှာဆိုရင်လည်းအကြောင်းအရအကောင်းဆုံးအကြောင်းအရပရိသတ်တွေပြန်လာပါဦးမယ်ရှင်ဒီနေ့တော့ခਿੱတပြုံမေးအစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်ရှင် bye bye မမတို့ရဲ့ညီမ